တရားခဏ်ကိုမဖော်ထုတ်နိုင်သေးတဲ့နာမည်ကျော်ဗစ်တိုးရီးယားအမှုမှာနှစ်ကြိမ်တိုင်ဖမ်းဆီးခံခဲ့ရပြီးပြည်မှုပုံမှန်3.6နဲ့6လကျော်ကြာအချုပ်သားဘဝနဲ့တရားရင်ဆိုင်ခဲ့ရသူကိုအောင်ကြီးကသူ့ရဲ့နှစ်နာမှုအတွက်စက်သိန်း9000ရလိုမှုနဲ့မြန်မာနိုင်ငံရဲ့ရဲတပ်ဖွဲ့ကိုတရားစွဲဆိုလိုက်ပါတယ်။ဗစ်တိုးရီးယားအမှုကိုကင်တွယ်ဆစ်ဆဲခဲ့တဲ့နေပြည်တော်ဒက္ခိဏခရိုင်တရားရုံးမှာတရားမမှုအဖြစ်ဒီကနေ့ဒီဇင်ဘာလ10ရက်နေ့မှာတင်သွင်းရှောက်ထားလိုက်တာဖြစ်ပြီးအဆိုလွှာကိုစီစစ်ဖို့တရားရုံးကလည်းလက်ခံလိုက်တယ်လို့ကောင်ကြီးဘက်ကနေလိုက်ပါဆောင်ရွက်မဲ့တရားလွှတ်တော်ရှင်းနေဦးခင်မောင်ဇော်ကမြန်မာနိုင်ငံကိုပြောပါတယ်။တရားမနှင်နာမှုအမျိုးအစားဖြစ်တယ်။အဲ့တော့သူ့ရဲ့ဟိုဟာကတော့အမှုခေါင်းစဉ်အနေနဲ့ကတော့ကျွန်တော်တို့ကဟိုမမမကတရားဆွဲဆိုချုပ်နှံခံရသည့်အတွက်နှစ်နာရေးငွေကျပ်သိန်း9000ရလုံမှုဆိုပြီးတော့ကျွန်တော်အဲ့လိုဆွဲပါတယ်နော်ဆွဲတော့ဟိုတာဝန်ရှိတဲ့လူဟာမြန်မာနိုင်ငံရဲတပ်ဖွဲ့တစ်ခုလုံးလို့ကျွန်တော်တို့ယူဆတဲ့အတွက်ကြောင့်မြန်မာနိုင်ငံရဲတပ်ဖွဲ့ကိုကျွန်တော်တို့ကိုအောင်ကြီးကအနေနဲ့ကိုအောင်မျိုးဟွာနေပြီးတော့မှနော်ကိုအောင်ကျော်မျိုးကဆွဲပါတယ်နော်အဲ့တော့အဲ့ဒီမှာအခုဒီမှာရဲချုပ်အနေနဲ့အပြည့်အဝတာဝန်ယူနေတာကြီးကြပ်ကိုယ်နေတာကရဲချုပ်အောင်ဝင်းဦးဖြစ်တဲ့အတွက်ကြောင့်သူ့ကိုကျွန်တော်တို့ကရှေ့ရတက်ပြီးတော့ရဲချုပ်အောင်ဝင်းဦးမြန်မာနိုင်ငံရဲတပ်ဖွဲ့ဆိုပြီးတော့ကျွန်တော်ဆွဲပါတယ်ဒါပေမဲ့ကြောင်းတကယ်ဆွဲတာတော့မြန်မာနိုင်ငံရဲတပ်ဖွဲ့ဆိုတဲ့အဲ့ဒီ institution ကြီးတစ်ခုလုံးကိုကျွန်တော်ဆွဲတာပါတယ်နော် Victoria ဆိုတဲ့နာမည်ဝက်နဲ့အများကသတ်မှတ်ခေါ်ဆိုခဲ့ကြတဲ့နေပြည်တော်တပြည်ကုန်ရပ်ကွက်ကဝက်စတန်ဟေးမှုကျိုးကျောင်းမှာတက်ရောက်နေတဲ့အသက်3နှစ်အရွယ်မိန်းကလေးငယ်တူမဖွဲ့မရပြုကျင့်ခံရမှုကိုဆရာအောင်တွေကဆေးဘက်ဆိုင်ရာရှုထောင့်ကနေအတီးပြုခဲ့ပေမဲ့ရတပ်ဖွဲ့ကဖမ်းဆီးခဲ့တဲ့ကိုအောင်ကြီးဟာကျူးလွန်သူမဖြစ်နိုင်တဲ့အတွက်ပြီးခဲ့တဲ့နှစ်ဒီဇင်ဘာလ17ရက်နေ့မှာဒက္ခိဏခရိုင်တရားရုံးကဆွဲချက်မတင်ပဲတရားရှင်လွတ်ပေးဖို့အမိန့်ချခဲ့တာပါ။ကိုင်ကန်ရှင်ကိုအောင်ကြီးနဲ့တော့မြန်မာနိုင်ငံကအဆက်အသွယ်မရသေးပါဘူး။ကိုအောင်ကြီးရဲ့မိခင်ဖြစ်သူကတော့တရားခံမဟုတ်ပဲဖမ်းဆီးခံရတဲ့သူ့သားရဲ့နှစ်နာမှုနဲ့မိသားစုဂုံတိတ်ခါအတွက်အခုလိုပြန်ပြီးတရားဆွဲတာလို့မြန်မာနိုင်ငံကိုပြောပါတယ်။မှန်ပါတရားခံမဟုတ်ဘူးလေ။တရားခံမဟုတ်ဘဲနဲ့တက်တက်မကြီးဒီမှာအထဲထဲမှာဝင်ပြီးရောလားစိတ်ရှင်းရဲ့သူသိင်းရဲ့ဒီမှာတော့မလဲဒီကနေဟဲ့လားစိတ်ရှင်းရဲ့တော့ကနေညားခဲ့ရတယ်လေ။ဒီမှာကောစပြီးဝင်ပြီးတယ်ဆိုရင်တရားခံမဟုတ်တာကိုလည်းစိတ်စီနဲ့ဒီလိုဆွဲခဲ့တာလေ။ဟုတ်။အဲ့တော့ဒီမှာတော့မလဲတော်တော်ခံစားရတာပေါ့။ဟုတ်လားဒီမှာပါလို့ဟုတ်လို့ဟိုဒီခရယုံးနေမှုဟိုမန္တလေးတိုင်းဟာဟိုဒီမှာပါမဟုတ်လို့ဒီမှာသားကိုလည်းအားလုံးကလူပြီးတော့လားဟိုဟွာချုပ်ပြီးသွားပြီလွတ်လိုက်ရဲ့ဆိုတော့ဒီဒီမှာကမှလူချင်းနေမဲ့လို့နာမည်ပေးသွားတာပေါ့နော်ဒေနီယာဘာပဲဖြစ်ဖြစ်ဒီမှာသားမှာညနာကအားရရပေါ့ဒီမှာသားရဲ့ဟိုဒီပေါင်းမိသားမှုအကုန်လုံးစုံကန်ပဲဖြစ်တာပေါ့ကျမတို့လူရဲ့ကြည့်ရင်ဒါကဘာပါလဲဒီစိတ်ကဆိုတာရှိတယ်ဒီဟောက်ကမှမရှိသေးတဲ့လူရဲ့ဆဲတဲ့စိတ်ကဆိုတာရှိရပဲချမ်းသာတဲ့လူရဲ့ချမ်းသာတဲ့စိတ်ကဆိုတာရှိရပဲအဲ့တော့ကျမကလူပြောလူရယ်လေးကျမကစိတ်ခါကြားတယ်လို့ကျမတို့မိသားစုပဲအကုန်လုံးစိတ်ခါကြားတယ်လေအဲ့ဒီကဘုံမကျင်းလာလို့ကျမတို့ပြောခွဲတာပေါ့နော်တရားစွဲခံရမှုနဲ့ပတ်သက်ပြီးမြန်မာနိုင်ငံရဲတပ်ဖွဲ့ပြောရေးဆိုခွင့်ရှိသူရဲမှူးကြီးကျော်သီဟတ်ထံဆက်သွယ်ပေးမယ့်အဆက်အသွယ်မရခဲ့ပါဘူးဗစ်တိုးရီးယားမှုအမှုမှန်ပေါ်ပေါက်ရေးအတွက်ဝန်ရံသူအဖြစ်တက်ကြွလှူရှာခဲ့သူလေဝေးမျိုးကဦးအောင်နိုင်ကတော့ကိုအောင်ကြီးရဲ့အခုလိုတရားဆွဲဆိုလိုက်တဲ့လို့ရဲ့အပေါ်ကြိုဆိုကြောင်းပြောပါတယ်ဒါကတော့ရဲတပ်ဖွဲ့ရဲ့လုံလုံလုံရှင်ဒါညချင်းကြတဲ့ညချင်းတဲ့အတွက်ဒီလိုမျိုးပြန်ပြီးတော့တရားဆွဲမှာပဲဒါလို့လဲဆိုတော့ဟိုအရင်ဖြစ်တည်တုန်းကတော့ဒါမရဘူးလေခုကမှဒီမိုကရေစီခေတ်ဖြစ်တဲ့အတွက်မတရားရဲ့ဆိုရင်မတရားတဲ့ဒီကန်းနဲ့ပြောသွားပါတယ်ဒါပေမဲ့နောက်ဆက်ကဘာကိုမတိုက်တာလဲဆိုရဲတပ်ဖွဲ့အနေနဲ့ဒီမှုကိုကြိုက်ရတဲ့အခါမှာဘာလို့ပေါ့ဒီရဲတာဝန်ရှိတဲ့ရဲကြီးကိုရဲတွေကိုအကြီးအကဲတွေကိုပေါ့နော်ဆိုတာဝန်မှရဆိုင်တယ်ဆိုတာဒီပြည်သူရနာမည်ဖိနာမည်ဘီနာမည်ကိုထုတ်ပြောတယ်အပြည်သူတယောက်အနေနဲ့တော့ဘလို့မှဒါရနှိမ့်ညွန့်နိုင်တဲ့အကြောင်းကြောင့်မဟုတ်ဘူးအခုအနေနဲ့လည်းခုနကတော့ဒီလိုတရားပြန်ဆွဲတဲ့အပေါ်မှာတော့ဟိုကိုတို့ပြည်သူတယောက်အနေနဲ့ပါတယ်လှည့်နေလည်းလည်းဝမ်းပါတယ်ကိုကြီးပဲအဲ့တော့ဒီလိုပြန်ပြီးတော့တုတ်ပြန်မှဒီလိုလူမျိုးတွေပြန်တုတ်ပြန်မှကိုတို့အတွက်ဘာလဲပြောတော့နောင်လာမဲ့အနာဂတ်တွေမလုံရဲအောင်ဒါတော့အဲ့လိုမျိုးဆိုရင်ပို့ပြီးတော့ထိရောက်စီတာပေါ့။ကိုအောင်ကြီးရဲ့ရတပ်ဖွဲ့ကိုတရားဆွဲဆိုမှုပေါ်ဒက္ခိဏခရိုင်တရားရုံးကတရားမမှုကြီးအမတ်312မြင်းဆောင်2020နဲ့လက်ခံလိုက်ပြီးအဆိုပြုလော်ကိုစီစစ်ဖို့ဒီဇင်ဘာလ17ရက်နေ့မှာပြန်လည်ချိန်ဆထားပါတယ်။အဲ့ဒီနောက်မှာတော့တရားရုံးလုပ်ငန်းစဉ်အရာဆွဲဆိုခံရသူရတပ်ဖွဲ့ထံကနေငင်းချက်ကိုလက်ခံကြားနာဖို့တရားရုံးကရက်ချိန်ထပ်မံပေးဖို့ရှိနေပါတယ်။
နိုင်ငံတကာမှာတော့မဟာဗျူဟာမြောက်တရားစွဲဆိုမှုအဖြစ်သတ်မှတ်ခေါ်ဆိုလေးရှိတဲ့အစိုးရအဖွဲ့အစည်းတစ်ခုကိုတရားစွဲဆိုတဲ့ဒီလိုအမှုမျိုးဟာမြန်မာနိုင်ငံမှာမရှိသေးဘူးလို့ရှင်းနေဦးခင်မောင်စောကပြောပါတယ်အဲ့ဒီအမှုမျိုးကိုနိုင်ငံတကာမှာတော့ strategic litigation လို့ခေါ်တယ်ဗျမဟာဗျူဟာမြောက်တရားစွဲဆိုမှုအဲ့တော့အဲ့လိုမဟာဗျူဟာမြောက်တရားစွဲဆိုမှုကကျွန်တော်တို့နိုင်ငံမှာဟိုလက်တလောပေါ့နော်အခုပွင့်လင်းလာတယ်ဆိုတဲ့နောက်ပိုင်းပဲဖြစ်ဖြစ်တရားစွဲအရင်ကတော့တရားစွဲလို့မရဘူးလေတိတဲ့တိုင်းမြေမိုးဟိုလာလောက်ပြီးတော့ဟိုမြေမိုးထော်မောကြီးလိုက်ရင်ကိုတဏှာတည်ထားတဲ့အချိန်ကဘူးမလုံနဲ့အဲ့တော့လုံလို့ရပြီဆိုတဲ့အချိန်မှတည်ပြီလေနော်ဟိုဒီလိုရဲတက်ဖွဲ့ဟိုပေါ့ဗျာဒီဟိုစွဲတာတော့ဒီမှာနေတာမစွဲတာတော့မရှိသေးဘူးပေါ့နော်ကျွန်တော်တို့တခြားလုံးတည်တာဘလောက်ပဲဟိုဟိုလေးနည်းဖြစ်တယ်ဘလောက်ပဲလွတ်လပ်တဲ့အစိုးရလက်ထက်မှာမဆိုးဘူးဗျာဒီ strategy litigation ဆိုတာတွေကနော်အောင်မြင်ဖို့တော်တော်ကိုခက်ရနေတာဗျအဲ့တော့နိုင်ငံတကာမှာလည်းအလိုပါပဲအဲ့တော့အခုကလည်းကျွန်တော်တို့အောင်မြင်မယ်ဆိုတာတဲ့ဘာအကျိုးဆက်တွေရလာမလဲဘလို့ဟိုဟာတွေလူတွေဘလောက်အသိအမြင်ပွင့်လဲလာမလဲအဲ့ဒီပုံစံမျိုးရှိအောင်ကျွန်တော်လုပ်ကြပါတယ်ဒီအမှုကိုမြန်မာနိုင်ငံလွတ်လပ်တော်ရှင်းနေများအသင်းရဲ့လူ့အခွင့်အရေးဆက်ကော်မတီကအခမဲ့တောင်းယူဆောင်ရွက်တာဖြစ်ပြီးဥက္ကမောင်သောအပါအဝင်နေပြည်တော်အခြေစိုက်၈နှစ်၃ဦးကလိုက်ပါဆောင်ရွက်ကြမှာဖြစ်ပါတယ်ခင်ဗျာ